အားလုံးပဲမင်္ဂလာပါတစ္ဆတ် channel ကနေပြန်လဲကြိုဆိုလိုက်ပါရယ်ကျွန်တော်ဒီနေ့มาညှပ်ဝေးပြီมาကတော့ကျုပ်ဒီ Guy Master ကိုအတို့ပြပြီးတော့ကျတို့ဓာတ်ပုံဝင်มาဆာရေးတဲ့နေပေါ့နော်ပြီးတဲ့အခါကျတော့ကျတို့အဲ့ဒီဆာရေးထားတဲ့ဟာကိုကျတို့ဓာတ်ပုံဖြစ်နေ export ထုတ်တဲ့နေပြီးတော့ကျတို့ဒီ YouTube တမားနေဆိုလို့ရှိရင် YouTube မှာကျုပ် cover photo ထည့်ဖို့အတွက်ပေါ့နော်ဒါမှမဟုတ်လို့ရှိရင် terminate ပေါ့เนาะအဲ့ဒါထည့်ဖို့အတွက်ကိုဒီ guide master ကိုသုံးပြပြီးတော့ကျွန်တော်ဓာတ်ပုံလေးတွေကျွန်တော် edit လုပ်မယ်ပေါ့เนาะဓာတ်ပုံ edit လုပ်မယ်စာတန်းလေးတွေထုမယ်ပေါ့เนาะအဲ့လိုမျိုးပေါ့เนาะကျွန်တော်ဒီ terminate လုပ်တဲ့နေ cover photo လုပ်တဲ့နေကိုကျွန်တော်ဒီနေ့မှာမျှဝေပေးမှာဖြစ်ပါတယ်ကျွန်တော်ဒီ guide master နဲ့အခုလိုမျိုးပြုလုပ်တာတော့ကျွန်တော်ဒီတခြား software တွေဘာတွေမရှိဘူးပေါ့เนาะတခြား PC software တွေဒီမရှိဘူးပေါ့เนาะ photo edit လုပ်ဖို့အတွက် software တိမရှိဘူးဆိုလို့ရှိရင်ကျွန်တော်ဒီ kind master ကိုကျွန်တော်တို့အသုံးပြုပြီးတော့ကျွန်တော်တို့ photo edit လုပ်နိုင်ပါတယ်ကျွန်တော်တို့ဒီအခုကျွန်တော်ပြမဲ့နေကိုကျွန်တော်ပြုတ်လ่มလဲဆိုလို့ရှိရင်ကျွန်တော်တို့ facebook မှာဓာတ်ပုံတင်ဖို့အတွက်ဓာတ်ပုံမှာကျွန်တော်စာရေးရဲဆိုလို့ရှိရင်လဲကျွန်တော်ဒီ kind master ကိုအသုံးပြုပြီးတော့ပြုတ်လို့နိုင်ပါတယ် ကျောဒီနီးလေးကိုပြုတ်လောက်มาဖြစ်တဲ့အတွက်ကျောဒီကိုင်းမစတာတွေကိုတစ်ချက်ဝင်ရမှာဖြစ်ပါတယ်။ဒါကြောင့်မို့ဒီကိုင်းမစတာကိုတစ်ချက်ဝင်လိုက်ပါ။ကိုင်းမစတာတွေကိုဝင်ပြီးွားပြီးဆိုလို့ရှင်ကျော်တို့ဒီအပောင်းဆိုတဲ့နေရာလေးကိုတစ်ချက်နှိမ့်လိုက်ပါ။ပြီးရင်တော့ကျော်တို့ဒီနေရာမှာစိုက်ယူလိုက်ဗောနော်။ကိုဘယ်လိုစိုက်မြိုလိုခြင်းလဲဗော။အဲ့မှာစိုက်ယူလိုက်ပါ။ ใสวีပြီးပါပြီးဆိုလို့ရှင်เนาะကျော်ဒီနေရာရောက်လာမယ်ဒီနေရာရောက်လာပြီဆိုရင်ဒီအပေါ်နားကဒီနေရာလေးကိုနှိပ်ပြီးတော့ background desktop တစ်ခုယူလာมาဖြစ်ပါတယ်ကျော်တို့ကကျော်တို့ကဒီကိုလုံมาကဒီပုံပြင်လုံมาလားဗောเนาะပြဇာလန်လုံมาလားဒါမှမဟုတ်လို့ရှင်ကျော်ဒီညီပညာဆိုင်ရာဗောเนาะ company cover photo လုံมาလားဗောเนาะအေးအေးဟာကိုကျော်တို့က အရင်ဆုံးရွေးချက်တာလိုရပါတယ်အရင်ဆုံးကျွန်တော်တို့ကဒါလေးကိုနှိပ်လိုက်ပါတော့နော်အဲ့ဒါလေးကိုနှိပ်ကြည့်ပါဦးဒီမှာကျွန်တော်တို့ကပရဇီလန်လုပ်မယ်ဆိုလို့ရှိရင်ပရဇီလန်ရဲ့တက်ဆိုင်တဲ့ဓာတ်ပုံလေးပါနော်အဲ့ဒီဓာတ်ပုံလေး PNG ဖိုင်လေးကျွန်တော်တို့ရဲ့ဖုန်းထဲမှာအရင်ဆုံးစုဆောင်ထားလိုရပါတယ်ဥပမာကျွန်တော်တို့ကပရဇီလန်လုပ်မယ်ပေါ့နော်ပရဇီလန်လုပ်မယ်ဆိုလို့ရှိရင်တော့ဒီကိုကရားနေပြီးတော့ကျွန်တော် background ဓာတ်ပုံလေး ဒေါင်းယူလိုက်ပါတော့။ဒေါင်းယူကြပါဘူးလို့ရှိရင်ကျရောဒီမှာဒီထဲမှာကျွန်တော်တို့တပြက်ရှာမယ်ပေါ့နော်။ကျရောဒေါင်းယူထားတဲ့ဖိုင်လေးကိုကိုပြက်ရှာမယ်။ရှာပြီးသွားပြီဆိုလို့ရှိရင်တော့ကိုဒေါင်းယူထားတဲ့ဓာတ်ပုံလေးကိုကျွန်တော်နှိပ်လိုက်မယ်။ဒါဆိုရင်ဒီအောင်မှကြာလာမယ်ပေါ့နော်။ပြီးသွားရင်ကျွန်တော်ဒီနေရာလေးကိုနှိပ်လိုက်မယ်။နှိပ်လိုက်ရင်ဒါဆိုရင်ဒီနေရာကိုရောက်လာမှာဖြစ်ပါတယ်။ပြီးရင်ကျွန်တော်တို့ကဒီနေရာမှာဓာတ်ပုံလေး PNG ဖိုင်လေးပေါ့နော်။ကျွန်တော်တို့ကထပ်ပြီးတော့ထည့်အောင်ပဲဆိုလို့ရှိရင် ကျောင်းတို့ဒီ Chrome browser နိုင်ပြီးတော့ကျောင်း PNG file နေပေါ့เนาะသွားပြီးတော့ download ကို load ပါတယ်ဒီကနောက်တစ်ပုံထည့်မှာဆိုလို့ရှင်ကျောင်းဒီဘက် layer ဆိုတဲ့နေရာကိုနှိပ် Gamma ။အဲ့ layer ဆိုတဲ့နေရာကိုနှိပ်ပြီးွားရင်ဒီအပေါ်နားအဒါလေးကိုနှိပ်ရမှာပေါ့အဲ့ဒါလေးကိုနှိပ်ပြီးွားရင်စစောကကျောင်း download တဲ့ဓဘုံမှာပဲ file တွေမှာရှိလဲပေါ့เนาะကြည့်လိုက်ကြည့်လိုက်ပြီးရင်အဲ့ကို download တဲ့ပုံဖേတာတဲ့ file တွေကိုကျောင်းဝင်လိုက်မှာဝင်ပြီးွားရင်အဲ့ဓဘုံလေးကိုနှိပ်လိုက်မှာပြီးွားရင် အခုလိုမျိုးဒီအောက်မှာဒါလေးကြာလိုက်ပြီဆိုရင်ဒါလေးဝင်လိုက်ပါဘောနော်ဒါဆိုလို့ရှိရင်အဲ့ရောထည့်လိုက်တဲ့သရေပုံဝန်းဒီပုံမှာပေါ်လာမှာဖြစ်ပါတယ်အဲ့သရေပုံနှိမ့်ပြီးတော့ကျွန်တော်ဒီမှာအကြီးအသေးပေါ့နော်ဒီတောက်လေးကိုနှိမ့်ပြီးတော့ကျွန်တော်ဆွဲလိုရတယ်အခုလိုမျိုးသူပေါ်လာမှာပေါ့နော်ပြီးွားရင်နောက်ထပ်သရေပုံนี่ကျွန်တော်တို့ကထပ်ပြီးထည့်ခြင်းသေးတယ်ဆိုလို့ရှိရင်လဲကျွန်တော်ထည့်လိုရတယ်နော်ထပ်ပြီးထည့်မှာဆိုရင်ဒီလေးရာဆိုတဲ့နေရာလေးကိုကျွန်တော်တစ်ချက်နှိမ့်ရမယ်ပြီးွားရင်ဒီနေရာလေးကိုနှိမ့်လိုက်မယ်နှိမ့်ပြီးွားလို့ရှိရင်ကျွန်တော်ဒီမှာ โกเทราเดผ่นดิบไปเปลี่ยนตัวไปแล้วเจ้าตฉาแดป่งตบโกเทเมป่งตบเจ้าทดหนิเมเนาะทดหนิไลยดีเอามาจะละเมปีวะยินเดีมแดป่งอจีอดีบ่เนาะดีต๊อกลีนั้นนี่เนาะเจ้าซ้วยไลเมซ้วยไลเมอือโอเคเดีมมาซ้วยไลอยู่บ่เนาะด้านซื่อนี่ดูย่าไว้บ่ปีวะยินดีก๋องลีโหน่หนิไลเมบ่เนาะไอ้ก๋องลีโหนิไลเมดาก็เราจนดิปราซะลันตคูเน่บ่เนาะจนอซั่นลุบย่ะดาบ่เอาบ่ดาก็เราจนดิตะแยบ่เนาะ tezalandmarri အတော့ကျွန်တော်ကာဗာထမဏိလုပ်တဲ့နေဒီပေါ့နော်ဓာတ်ပုံမှာစာရေးတဲ့နေပိုတိုအက်ဒစ်လုပ်တဲ့နေကိုကျွန်တော်ပြပေးတာဖြစ်ပါတယ်ပုံပြင်လုပ်မဲ့ဆိုလို့ရှိရင်เนาะကျွန်တော်ပုံပြင်နဲ့တက်ဆိုင်နေ background လေးတွေပြီးတော့ပုံပြင်နဲ့တက်ဆိုင်နေပုံလေးတွေကိုကျွန်တော်ဒီထဲမှာကျွန်တော်ထည့်ပြီးတော့အက်ဒစ်လုပ်ရမှာဖြစ်ပါတယ်အဲ့ဒီပုံမျိုးလုပ်မဲ့ဆိုရင်ပုံပြင်နဲ့ပတ်သက်တဲ့ပုံတွေ background တွေကိုကျွန်တော်တို့ကဒီ Chrome browser မှာသွားပြီးတော့ download ဆွဲထားมาဖြစ်ပါတယ် ကျွန်တော်ဒီမှာဓပ်ပုံနှစ်ပုံပေါ့เนาะဒီ png တည်းရယ်ဖိုင်လေးတွေကျွန်တော်ထည့်ပြီးွားပြီးပေါ့ထည့်ပြီးွားရင်ဒီပုံတွေကိုကျွန်တော်ကာလာချိန် chỉnh တယ်ဆိုလို့ရှိရင်လဲကျွန်တော်ဒီချိန်လို့ရရတယ်เนาะဒီဓပ်ပုံနှိပ်လိုက်ပေါ့နှိပ်လိုက်ပြီးရင်ဒီအောက်ထဲမှာသူဒီဒီမှာ adjustment နဲ့ color fit ဓာတ်တို့ပေါ့เนาะအဲ့ဒါတွေရှိတယ်အဲ့ဒါလေးတွေနဲ့ကျွန်တော်ဒီမှာချိန်လို့ရပါတယ်ဒီမှာဒီမှာပေါ့เนาะကိုလို့ live ပြီးတော့ချိန်နိုင်ပေါ့အဲ့လိုမျိုး live ချိန်လို့ရပါတယ် งามบ่เนาะဒီမှာカラーတင်လိုက်တော်များပါတယ်။ဒါတော့ကျွန်တော်ကနမူနာနဲ့အစမ်းလှုပ်ပြတာဖြစ်ပါတယ်เนาะ။မိတ်ဆွေတို့ကမိတ်ဆွေတို့အစင်ပြည်လို့လေးလှုပ်လိုက်ပေါ့။ပြီးွားရင်ကျွန်တော်တို့ကဒီမှာဒီသရေပုံလေးတွေကိုစိတ်တိုင်းကြကျွန်တော်ထည့်ပြီးွားပြီးပေါ့เนาะအစင်ပြည်ွားပြီးဆိုရင်ကိုလှုပ်မဲ့သရေဇလံပဲဖြစ်ဖြစ်ပေါ့เนาะပုံပြင်ပဲဖြစ်ဖြစ်ကိုလှုပ်မဲ့ဇလံနဲ့ကိုက်ညိမဲ့ခေါင်းစဉ်တစ်ခုကိုကျွန်တော်ဒီမှာရေးရမှာဖြစ်ပါတယ်။ ကောင်းစင်ရေးမယ်ကောင်းစင်ရေးမယ်ဆိုလို့ရှိရင်ကျွန်တော်တို့อ่ะ봐လောက်ရမယ်ဆိုတော့ကျွန်တော်ဒီလေယာဆိုတဲ့နေရာကိုပဲကျွန်တော်တစ်ချက်နှိပ်လိုက်မယ် BY ဒီအောက်နာကဒီ T လေးကိုကျွန်တော်နှိပ်မယ်เนาะဒီ T လေးကိုနှိပ်လိုက်မယ်ဒီလေးကိုနှိပ်ပြီးပါပြီဆိုလို့ရှိရင်ကျွန်တော်တို့อ่ะဒီမှာဒီကောင်းစင်ဘောเนาะ title ကိုကျွန်တော်ရေးမယ်ကိုရေးခြင်းနဲ့ကောင်းစင်တခုကိုကျွန်တော်ရေးထည့်လိုက်ပါဒီနေရာမှာကျွန်တော်อ่ะဒီနေရာမှာအစမ်းနေねကျွန်တော်ကောင်းစင်လေးတခုဘောเนาะ အင်းကျွန်တော်ကဒီကောင်းတဲ့လေးတွေဒီခုကိုကျွန်တော်ရေးလိုက်တယ်ပြီးွားရင်ဒီကောင်း OK ကိုနှိပ်လိုက်မယ် OK ကိုနှိပ်လိုက်လို့ရှိရင်ဒီပေါ်နားမှာအခုလိုမျိုးစာတန်းလေးကြားလာမှာဖြစ်ပါတယ်ဒါဆိုရင်တော့ဒီစာတန်းလေးကိုကျွန်တော်တို့ကလက်လေးနဲ့နှိပ်ပြီးတော့ကိုထားခြင်းနဲ့နေရာပေါ့နော်ဒီမှာကိုထားခြင်းနဲ့နေရာကိုကိုရွှေ့ပြီးတော့ထားလို့ရပါတယ်ပြီးတော့ကျွန်တော်တို့ဒီစာတန်းလေးကိုကျွန်တော်တို့ကဒီကလာပြောင်းမယ်ဆိုရင်လည်းပြောင်းလို့ရပါတယ်အခုကတော့အဖြူပေါ့နော်စာလုံးအဖြူ အဲ့စာလုံးအဖြူကိုကျွန်တော်တို့ကတခြားစာလုံးထည့်မယ်ပေါ့နော်။ကြာစဟိုပါ우တခြားကာလာထည့်မယ်ဆိုရင်ဒီဒီနေရာလေးကိုနှိပ်လိုက်မယ်။အဲ့နေရာလေးကိုနှိပ်ပြီးွားပြီးဆိုလို့ရှိရင်ဒီထဲမှာကိုကြိုက်တဲ့ကာလာပေါ့နော်။အဲ့အရာကိုကျွန်တော်တို့ပြောင်းလို့ရပါတယ်။ဒါလည်းကျွန်တော်တို့ကအဝါရောင်ကြိုက်အဝါအဝါလေးကိုနှိပ်လိုက်ပေါ့နော်။ပန်းရောင်ကြိုက်ပန်းရောင်လေးကိုနှိပ်လိုက်ပေါ့။ဒါမှမဟုတ်ဒီဘက်ဘေးနားဒါလေးကိုနှိပ်ပြီးတော့လည်းကျွန်တော်တို့ပြောင်းယူတော့ကာလာကိုပြောင်းပြီးတော့ကျွန်တော်ပြောင်းလို့ရပါတယ်။ အပေါ်မှာကျွန်တော်တို့ကအစင်းရောင်ကြိုင်အစင်းရောင်ပေါ့နော်။ဝါရောင်ကြိုင်ဝါရောင်လေးနှိပ်လိုက်ပေါ့။ဝါရောင်နှိပ်ပြီးရင်ကျွန်တော်တို့ဒီကောင်လေးကိုနှိပ်လိုက်မယ်။ဒါဆိုလို့ရှိရင်ဒီမှာဒီစာတန်းလေးကဘူးလိုမျိုးဝါရောင်ပြောင်းသွားတာကိုအခုလိုမျိုးတွေ့ရမှာဖြစ်ပါတယ်။ပြီးရင်တော့ကျွန်တော်တို့ဒီစာတန်းကိုကိုထားကျင်တဲ့နေရာမှာထားလိုက်ပါပေါ့နော်။ဟဲ့လေဒီမှာဒီမှာပြီးရင်လည်းကျွန်တော်တို့ဒီစာတန်းကိုလည်းအကြည်အသေးပဲเนาะကိုကြိုက်လို့ကိုခြင်လို့ရပါတယ်။ ပြပါလို့ရှိရင်ကိုထပ်ပြီးတော့စာတွေ bari ထပ်ပြီးတော့ရေးထည့်ခြင်းတည်တယ်ဆိုလို့ရှိရင်လဲကျော်ဒီလေးရသတဲ့နေရာလေးကိုနှိပ်ပြီးတော့ဒီတီလေးကိုထပ်နှိပ်ပါနော်အဲ့တီလေးကိုထပ်နှိပ်ပြီးပါယင်ဒီမှာကိုရေးခြင်းနဲ့ထပ်ပြီးတော့ရေးရေးခြင်းနဲ့စာတန်းကိုကျော်ဒီမှာရေးထည့်ရမှာဖြစ်ပါတယ်ဒီမှာကိုရေးခြင်းနဲ့စာတန်းကိုရေးထည့်ပြီးွားပြီးဆိုရင်နော်ဒီအပေါ်နားက UK လေးကိုနှိပ်လายပါနော်ဒါဆုလို့ရှိရင်ဒီမှာပေါ်လာမှာ ပြင်းတော့ကျွန်တေ <Exped ition introductions> Dude, ာ်ဒီအပေါ်သားမှထားလိုက်ပါတော့ဒီအပေါ်သားမှပဲထားတာဒီဘက်ဘေးသားမှပဲထားတာပါတော့ကိုယ်ကြိုက်တဲ့နေရာမှာထားလိုက်ပေါ့ပြီးွားလို့ရှိရင်ကျွန်တော်ထပ်ပြီးတော့ရေးထည့်ခြင်းသေးတယ်ဆိုလို့ရှိရင်လည်းကျွန်တော်ရေးထည့်လို့ရပါတယ်ဒီ వే လို့ကိုကဒီမှာဓာတ်ပုံတွေပါတယ်လဲထပ်ပြီးထည့်ခြင်းသေးတယ်ဆိုလို့ရှိရင်ဒီမှာထပ်ပြီးတော့ဒီလေးရာဆိုတဲ့နေရာလေးကိုနှိပ်ပြီးတော့ထပ်ထည့်လို့ရပါသေးတယ် โจ้ဒီနေရာမှာတော့ကျွန်တော်တို့က봐လောက်ရမှာဆိုတော့ဒီဒီ layer တွေယာတွေပေါ့เนาะဒီ debt point layer တွေဒီ saturation layer တွေเนี่ยဒီ background layer တွေတញနေဖြစ်နေဘူးမလို့ပါအောင်เนาะบาจောက်เลยဆိုတော့ကျွန်တော်တို့อ่ะဒီมาဒီเงียนดั้น layer ကိုကျွန်တော်တို့ဒီมาဒီဒီอารมณ์ปေါ့เนาะကျွန်တော်တို့ဒီมาแท่ตาละปုံนี่ပဲဖြစ်ๆ saturation นี่ပဲဖြစ်ๆปေါ့เนาะဒီอารมณ์ส่งในญาเลียวคุณสวยดาไปไล่ปေါ့เนาะ ซวยดาไปไล่อะลุซวยดาไปไล่มั้ยဆိုလို့ရှင်ကျွန်တော်ဒီမှာဒါဆိုရင်ရပြီပေါ့เนาะဒါဆိုလို့ရှင်ဒီမှာဆာတန်းနေရောပုံနေရော background ပုံနေရောအလုံးပေါ်နေပြီပေါ့เนาะအဲ့လို့ပေါ်အလုံးပေါ်နေပြီအလုံးကျွန်တော်ပြုလို့လို့ edit လုပ်လို့ပြီးပြီးဆိုလို့ရှင်ကျွန်တော်ဒီကောင်ကို export လုပ်လို့လောက်ပါတယ်ကျွန်တော်အခုဟာကျွန်တော်ကိုင်းမတ်တာဆိုတာတော့ကျွန်တော် video edit တဲ့ software ဖြစ်ပါတယ် video edit တဲ့ software ဖြစ်တဲ့အတွက်သူကဒီဓာတ်ပုံတွေကို export လုပ်လို့အတွက်သူမှာ setting မပါပါဘူးဒါကြောင့်မို့ကျွန်တော်တို့ကဒီမှာအဲ့ဒါကို export လုပ်ဖို့အတွက် setting မပါတဲ့အတွက်ကျွန်တော်တို့ကဘယ်လိုလုပ်ရမလဲဆိုတော့ဒီမှာ screenshot လုပ်ဖို့အတွက်သူပေးထားတာရှိပါတယ်အဲ့ဒါကြောင့်မို့ကျွန်တော်ဒီ desktop လေးတွေကိုကျွန်တော်ဒီ kindmaster software ကိုအသုံးပြုပြီးတော့ကျွန်တော် screenshot လုပ်ပြီးတော့ဖုန်းထဲမှာဆေးဖို့လုပ်ရပါတယ်ဒါကြောင့်မို့ကျွန်တော်ဒီဒီနေရာလေးကိုကျွန်တော်တစ်ချက်နှိပ်လိုက်မယ်ပြီးဝင်ဒီ cut through and scenes တဲ့နေရာလေးကိုနှိပ်လိုက်မယ် ဒါဆိုလို့ချင်းကျွန်တော်ဒီဓာတ်ပုံပေါ့နော်ကျွန်တော်အက်ဒစ်လုပ်လိုက်တယ်ဒီပုံလေးရယ်ကျွန်တော်တို့ရေဖုံးနေမှာတွားပြီးတော့သူကစိထားပြီးပြီးဖြစ်ပါတယ်ဒါဆို့ရဲ့ကျွန်တော်အပြင်ထပ်ပြီးတော့ကျွန်တော်ဒီမှာတွားပြန်ပြီးတော့ကြည့်ရအောင်ဒီမှာဒီပိုတိုဆက်နေရလေဒီကော်လေးကိုနှိပ်ပြီးတော့ကျွန်တော်သတ်ဝင်ကြည့်မှာဩော်ဒီမှာတွေ့ပြီးဒီမှာနော်ဒီမှာကတ်သ ्रू ဒီမှာပေါ့နော်အေးအေးနေရာလေကိုကျွန်တော်တစ်ချက်နှိပ်လိုက်မှာ ဒါဆိုလို့ရှိရင်ဒီမှာကျွန်တော် screen shot လောက်လာတဲ့ပုံတွေအများကြီးနေနေရာမှာတွေ့ရမှာဖြစ်ပါတယ်။အဲ့ဒီကနေပြီးတော့ဒီမှာကျွန်တော်လောက်လာတဲ့ဓာတ်ပုံလေးပေါ့နော်။အဲ့ဒါလေးကိုကျွန်တော်တစ်ချက်ဖြန့်ကြည့်လိုက်မယ်။ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီနေရာမှာဆော့ဆော့ကကျွန်တော်ပြုလို့တာတဲ့ဒီ PNG ဖိုင်နဲ့ပြုလို့တာတဲ့တရေပုံလေးပြီးတော့ background လေးပြီးတော့ကျွန်တော်ရေးထားတဲ့စာတန်းလေးကိုအခုလိုမျိုးတွေ့ရမှာဖြစ်ပါတယ်။ကျွန်တော်တို့ဒီ guy master နဲ့အခုလိုမျိုးကျွန်တော်တို့ screen shot ပေါ့နော်။ cut ထူပြုလို့ခြင်းရာဆိုလို့ရှိရင်ကျွန်တော် quality လည်းကောင်းပါတယ်။ အရာကြောင့်ကျွန်တော်ဒီ game master နဲ့အခုလိုမျိုးပေါ့နော်အလွယ်တကူပြုတ်လုပြီးတော့အသုံးပြမယ်ဆိုလို့ရှင်ကျွန်တော်တို့ဒီတခြား software တွေလည်းသုံးစရာမလိုပဲနဲ့ကျွန်တော်တို့အရှင်းပြေပြေပြုတ်လုနိုင်တာကိုတွေ့ရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်ဒီ YouTube မှာပေါ့နော်ကျွန်တော် Trumpet cover ပို့တူဖဲလို့ရအောင်လို့ကျွန်တော်ဒီဓာတ်ပုံလေးနဲ့အခုလိုမျိုးကျွန်တော်ပြုတ်လုပြခြင်းဖြစ်မှာဖြစ်ပါတယ် ဒါမှမဟုတ်လို့ကျွန်တော်တို့အခုလိုမျိုးပေါ့နော်ပြုလို့လို့ဒီဓာတ်ပုံမှမှာဆားရည်ချင်းနေဆိုရင်လည်းကျွန်တော်ပြရတဲ့အတိုင်းရေးပါဒါမှမဟုတ်လို့ပုံပြင်လေးတွေပြုလို့မယ်ဆိုရင်လည်းကျွန်တော်ပြရတဲ့အတိုင်းပဲပြုလို့လို့ရပါတယ်ကျွန်တော်ပြရတဲ့နီးပညာလေးကိုကြည်ပြီးတော့ကျွန်တော်မိတ်ဆွေများအသိပညာဗဟုသုတရတခုတော့တို့ပါလိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်နောက်ကိုလည်းဒီထက်ကောင်းတဲ့နီးပညာအသိလေးတွေကိုကျွန်တော်တင်ဆက်ပေးဖို့မှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel လေးကို like share subscribe လေးနှိပ်ထားပေးဖို့တောင်းဆိုပါရစေကျွန်တော်မိတ်ဆွေများအားလုံးရှင်လည်းချမ်းမြေ့ကြပါစေခင်ဗျာ